ဘဝတစ်လျှောက်လုံးစိတ်ဆူးစိတ်ခေါက်ရှင်းတွေနဲ့တရုတ်ဖို့တတ်သောတနင်္ဂနွေသားသမီးလေးတွေရဲ့အကြောင်းဟုတ်ပါတယ်ပေါ်ပေါ်ပါပါကြိုရှင်စွာနေထိုင်တတ်သူကြောပူခြင်းပူပါသေးနားပူတော်မခံနိုင်တဲ့သူခံစားချက်အတွေးတွေနဲ့စိတ်ကူးရင်ကြောမှနစ်မြောနေတတ်သူအဲ့ဒါဘသူလဲဆိုရင်တနင်္ဂနွေသားသမီးလေးတွေပါလို့ခင်ဗျာသူတို့လေးတွေကနမူနာစိတ်ခေါက်ရှင်းနဲ့အတီစိတ်ခေါက်ရှင်းရဲ့လို့နှစ်မျိုးရှိပါတယ်လောကတာရှိရင်စိတ်ဆိုးစိတ်ကောက်ရှင်အောင်ဆောင်ပြီးတော့တောင်းဆိုတတ်ကြတဲ့လိုတကယ်တမ်းနာကျင်စွာစိတ်ဆိုးစိတ်ကောက်လာရင်တော့လေမျက်ရည်ပါကျလာတတ်ပြီးတော့ရင်ထဲတဲတဲ့အထိနာကျင်သွားတတ်ပါတယ်သူတို့လေးတွေကအချစ်ကြီးအစွဲလန်းကြီးတတ်တယ်လို့လိုအပ်လာရင်အမုန်းညိုးပါကြီးတတ်ပြီးတော့ပြက်သားလွန်းသူတွေပေါ့သူတို့လေးတွေကချစ်ခင်ရသူတွေအတွက်လည်းအမတ်တရလေးတွေကိုလှုပ်ဆောင်ပေးတတ်ကြပြီးတော့အေးသူတို့လည်းအဲ့လိုပြန်လို့မပြေးဘူးဆိုရင်တော့ကဘာပြက်သည့်အလားထင်မှန်မှားလောက်အောင်စိတ်ဆိုးစိတ်ကောက်တတ်ကြပါလိမ့်မယ်ခင်ဗျာ